က်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ channel လေးဟာနေ့စဉ်နဲ့မျှထူးထူးခြားခြားသတင်းအကြောင်းအရာများကိုတင်ဆက်ပေးနေတာမလို့ channel လေးကို subscribe မလုပ်ရသေးရင် subscribe လုပ်ထားပေးဖို့အရင်ဦးဆုံးတောင်းဆိုချင်ပါတယ်။ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။အခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာလေးကတော့မတရားဖန်ဆီးခြင်းခံထားရတဲ့မိမိကိုအရန်လွမ်းနေတယ်ဆိုတဲ့အကြောင်းပြောပြလာခဲ့တယ်။မေလူရီခေါင်ရဲ့သားလေးအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပရိသတ်ကြီးရှင် The Voice မြန်မာတချင်းဆိုပြိုင်ပွဲကနေတဆင်လူတီများလာခဲ့တယ်။အဆိုတော်မာလေးမေလိုဒီခေါင်ကတော့တချင်းဆိုကောင်းတဲ့အပြင်တွတ်တွတ်လက်လက်ရေးရေးဝုန်းဝုန်းရှိသူတယောက်ဖြစ်ပါတယ်။အသက်အရွယ်ငယ်ရွယ်သူဖြစ်ပေမဲ့ single မသားတယောက်အဖြစ်ဘဝကိုအရှုံးမပေးစတဲ့ရင်ဆိုင်နေတဲ့မေလိုဒီခေါင်ဟာသူမရဲ့သားလေး Aries ကိုလည်းလူတစ်လုံးသူတစ်လုံးဖြစ်အောင်ပြုစုပြောင်းထောင်ပေးနေတဲ့မိခင်ကောင်းတယောက်လည်းဖြစ်ပါတယ်။နိုင်ငံရေးလှုပ်ရှားမှုတွေကြောင့်ဖန်ဆီးထိန်းသိမ်းခြင်းခံထားရတဲ့အဆိုတော်မေလိုဒီခေါင်ဟာအခုဆိုရင်3လနီးပါးအချိန်ကြာမြင့်နေပြီပဲဖြစ်ပါတယ်။မေလိုဒီခေါင်ရဲ့သားလေး Aries ကလည်းသူ့ရဲ့မိမိကိုအယံတရားနေတဲ့အကြောင်းကိုမိမိကိုအယံလွမ်းနေခွဲနေရတာရက်တရာပြည့်သွားပြီဆိုပြီးမေလိုဒီခေါင်ရဲ့ Facebook အကောင့်ကနေရေးသားလာခဲ့တာဖြစ်ပါတယ်။မေလိုဒီခေါင်ကတော့မိသားစုကိုအထူးသဖြင့်သားလေးကိုတတိယနေမှာတည်ကြပဲဖြစ်ပါတယ်။မေလိုဒီခေါင်ရဲ့သားလေး Aries ကလည်းအရွယ်နဲ့မလိုက်အောင်ခံစားနေရတာဖြစ်ပါတယ်။အခုလိုနိုင်ငံရေးလှုပ်ရှားမှုကြောင့်ဖန်ဆီးခံထားရတဲ့မေလိုဒီခေါင်တို့သားမီးနှစ်ယောက်မကြာခင်အချိန်တွင်းအမြန်ဆုံးစုံစည်းနိုင်ပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ရပါတယ်ရှင်။